သိခင်လေးစားပါသောမိဘပြည်သူညီက umon တော်များအားလုံးမဲမင်္ဂလာရှိရပါရှင်မိဘပြည်သူများရှင်ကျမတို့ SkyNet app update ကနေပြီးတော့တဲ့ရင်က္ကနာအဆုံဆုံကိုမိဘပြည်သူညီက umon တော်များအတွက်အချိန်နဲ့တပြေးညီကြိုးစားပြီးတော့ရိုက်ကူးတင်ဆက်ပေးလျက်ရှိနေပါပါတယ်ရှင်ဒီနေ့မှဆိုလို့ရှင်လေကျမတို့တင်ဆက်ပေးနေတဲ့ Season 2ဖြစ်တဲ့အလုပ်ကန်ခလန် Season တင်ဆက်မှုကိုပကြာခင်အချိန်တွင်းမှာစတင်တော့မှာဖြစ်ပါပါတယ်ရှင်ဒီ Season ကတော့အလုပ်ကန်ရှာဖွေနေကြတဲ့မိဘပြည်သူများနဲ့မိမိတို့ရဲ့လုပ်ငန်းကမ္ဘာအလုပ်နဲ့ခွဲယူခြင်းချတဲ့ လုံငန်းရှင်များအားချာမှချိတ်ဆက်ပေးနေတဲ့အစီအစဉ်တစ်ခုပဲဖြစ်ပါတယ်ရှင်။ဒါကြောင့်မလို့အလုတ်ကန်အခွမ်းလန့်အစီအစဉ်တင်ဆက်မှုကိုစတင် going ပြုပါရှင်။ဟုတ်ကဲ့ပါရှင်။အခုပထမအအောင်ဆုံးခေါ်ယူထားတဲ့အလုတ်နေရာဆိုလို့ရှိရင်တော့ UFM Radio Station ကခေါ်ယူထားတာဖြစ်ပါတယ်။ ခေါ်ထားတာကတော့စာမှုပိုင်းဆိုင်ရာဝင်တန်းအမျိုးသား00၊မားကတ်တင်းဝင်တန်းအမျိုးသားအမျိုးသမီး00၊ IT ဝင်တန်းအမျိုးသားအမျိုးသမီး00၊အစီအစဉ်ပိုင်းဆိုင်ရာဝင်တန်းအမျိုးသားအမျိုးသမီး00အစီအစဉ်ကြီးညာသူတို့ပဲဖြစ်ပါတယ်ရှင်။စာမှုပိုင်းဆိုင်ရာအွန်အေးဝင်တန်းအတွက်လူအပ်တဲ့အရေးချင်းတွေအောင်ဆိုရင်တော့တိတ်ပံပွဲယူပဗေဒရတူဖြစ်ရပါမယ်။ကွန်ပျူတာအခြေခံတက်မြောက်ရမယ်။ညပိုင်းတာဝန်ထမ်းဆောင်နိုင်ရမယ်။တာမိုင်းဆိုင်ရာလုပ်ငန်းအတွေ့အကြုံရှိတဲ့သူကိုဦးစားပေးတော့မှာဖြစ်ပါတယ်။ marketing ဝင်တဲ့အတွက်ဟာဆိုလို့ရှိရင်တော့ဝယ်ရရှိရမယ်ရုပ်ရည်ချောမောရမယ်လူမှုဆက်ဆံရေးကောင်းမွန်ပြေပြရမယ် marketing ကိုစိတ်ဝင်စားသူဖြည့်ရမယ်အထွေထုံရှိတဲ့သူကိုဦးစားပေးတော့မှဖြစ်ပါလေရှင် IT ဝင်တဲ့အတွက်ကွန်ပျူတာကျောင်းဆင်းဖြည့်ရမယ် KMD MCC သင်တန်းဆင်းဖြည့်ရမယ်လောက်တဲ့နှစ်နှစ်နဲ့အထက်အထွေထုံရှိတဲ့သူကိုဦးစားပေးတော့မှဖြစ်ပါတယ်အစီအစဉ်ပိုင်းဆိုင်ရာဝင်တဲ့အတွက်ကတော့ဝယ်ရဖြည့်ရမယ်တည်ထခြင်းဝါဒနာပါသူဖြည့်ရမယ်ကွန်ပျူတာအခြေခံတက်မြောက်ရမယ်အထွေထုံရှိတဲ့သူကိုဦးစားပေးတော့မှဖြစ်ပါလေရှင် အစီအစဉ်ကြီးများတဲ့အတွက်ကတော့ဝယ်ရဖြစ်ရမယ်အတန်အောစာကောင်းသူဖြစ်ပြီးတော့စကားလုံးပြပ္ပိသက်သက်ပြောနိုင်ရပါမယ်အထွေထွေရှိရတဲ့သူကိုဦးစားပေးတော့မှာဖြစ်ပါတယ်။လျှောက်ထားလိုတဲ့သူတွေအနေနဲ့ကတော့လူအပ်တဲ့စာရက်စာရမ်းများနဲ့အတူ2014ခုနှစ်စက်တင်ဘာလ30ရက်နေ့နောက်ဆုံးထားပြီးတော့လျှောက်လျှောက်ထားနိုင်ပါတယ်။ဆက်သွယ်ရမယ့်လိပ်စာဆိုလို့ရှိရင်တော့အမံ138 133မြင်းကြီးတက်ဗုဒ္ဓချောင်းဖျားလန်ဗုဒ္ဓချောင်းမြို့နယ်ဖြစ်ပါတယ်။ဆက်သွယ်ရမယ့်ဖုန်းနံပါတ်များကတော့093 93 13 38နှစ်32 93 13 383ပဲဖြစ်ပါတယ်ရှင်။အခုနောက်ထပ်ခေါ်ယူထားတဲ့အလုပ်နေရာကတော့ Tissa Engineering and Aircon Services ကဖြစ်ပါတယ်ရှင်။ခေါ်ထားတဲ့အလုပ်နေရာများကတော့ Service Technician အမျိုးသား9ဦး၊ Skilled Helper အမျိုးသား7ဦး၊ Helper အမျိုးသား7ဦး၊ယာဉ်မောင်းအမျိုးသား3ဦးဖြစ်ပါတယ်။ စာပေတက်ကနီຊန်တယ်လို့အတည့်ရေးခြင်းတွေကအသက်25နှစ်ကနေပြီးတော့35နှစ်အတွင်းဖြည့်ရပါမယ်။နေရေးပိဆက်ပြုပြင်တက်စင်မိုင်းဆိုင်ရာလုပ်ငန်းအတွေ့အကြုံ3နှစ်နဲ့အထက်ရှိရပါမယ်။အပွဲတစ်ခုအားကောင်းစွာစီမံခန့်ခွဲနိုင်ရမယ်။ကျွမ်းမာရေးအထူးကောက်မှော်ရမယ်တက္ကသိုလ်တက္ကသိုလ်ကနေပြီးတော့ဘွဲ့ရရှိထားသူလည်းဖြစ်ရပါမယ်ရှင်။ skeherb adapter ကတော့အသက်16နှစ်ကနေပြီးတော့35နှစ်အတွင်းဖြစ်ရပါမယ်။ဈေး market အထူးကောင်းမွန်ရမယ်။လေအေးပေးစက်ပြုပြင်တပ်ဆင်ခြင်းဆိုင်ရာလုပ်ငန်းအတွေ့အကြုံတစ်နှစ်နှစ်အထက်ရှိရပါမယ်။အနည်းဆုံးတက္ကသိုလ်ဝင်တန်းအဆင့်လည်းရှိရမှာဖြစ်ပါတယ်။ ဘဘအတွက်ကတော့အသက်16နှစ်ကနေပြီးတော့25နှစ်အတွင်းဖြည့်ရမှာပါ။ကျမရဲ့ထူကောင်းမှုပြီးတော့သွက်လက်ဖြက်လက်သူဖြည့်ရမယ်။လုပ်ငန်းပေါ်စိတ်ဝင်စားမှုရှိပြီးတော့တီမလူစိတ်အပြည့်လေးရှိရမှာဖြစ်ပါတယ်။အအနေဆုံးတက္ကသိုလ်ဝင်တဲ့အဆင့်ရှိရပါမယ်။ရှင်မောင်းအတွက်ကတော့အသက်30နှစ်အထက်ဖြည့်ရမယ်။ light track တည်တံ့ရင်အားကြွမ်းကျင်စွာမောင်းနေနိုင်ရပါမယ်။ကျမရဲ့ကောင်းမှုတွေလည်းဖြည့်ရပါမယ်ရှင်။ လျှောက်ထားလိုတဲ့သူတွေအနေနဲ့ကိုရီးယားဆိုရင်မြောက်မန်းလာစာအချင်းဆိုင်တာကောက်ွန်ချောင်းရေစခန်ထောက်ကင်စာရေကွက်ထောက်ကင်စာမှတ်ပုံတင်မိတ္တူတကောက်စင်းမိတ္တူပတ်စပို့တပ်ပုံနှစ်ပုံပြည်ညာအရေးချင်းထောက်ကင်ချက်အလို့သမားမှတ်ပုံတင်လို့နဲ့အတူ2014ခုနှစ်စက်တင်ဘာလ30ရက်နေ့နောက်ဆုံးထားပြီးတော့လူကိုယ်တိုင်လာရောက်လျှောက်ထားနိုင်ပါရဲ့ရှင်ဆက်သွယ်ရမယ့်လိပ်စာကအမှတ်1120မြက်လေးလမ်း51ရေကွက်တကုံမြို့သိပ်မြောက်ပိုင်းမြို့နယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကတော့099 8339 8603က 09949205049ဝက်ဖြစ်ပါတယ်။အကူနာထက်ခေါ်ယူထားတဲ့အလုံနေရာဟာစင်ကီယာဆူပါစင်တာအတွက်ဖြစ်ပါတယ်ရှင်။ခေါ်ယူထားတဲ့လူအပ်တာတွေကတော့အယောင်းဝင်တန်းအမျိုးသားအမျိုးသမီးအယောက်၃၀ဖြစ်ပါတယ်။ကေရှာအတွက်အမျိုးသမီး၁၀ဦး၊စီးရင်စအတွက်အမျိုးသမီး၁၀ဦးဖြစ်ပါတယ်။အယောင်းဝင်တန်းအတွက်လူအပ်တဲ့အရေးအချင်းကအသက်၁၈နှစ်ကနေပြီးတော့၃၀နှစ်အတွင်းဖြစ်ရပါမယ်။ပညာအရေးအချင်းကတော့အထက်တန်းအဆင့်ဖြစ်ရပါမယ်။ ကေရှာအတွက်ကတော့တက္ကသိုလ်ကနေဘွဲ့တစ်ခုခုရရှိရမယ်အသက်20ကနေပြီးတော့25နှစ်အတွင်းဖြစ်ရမယ်ကွန်ပျူတာအခြေခံတတ်မြောက်ရမယ်လူမှုဆက်ဆံရေးပြည့်ပြည့်ရမယ်ဈေးကမ်းရှိပြီးတော့ယူတာသွက်လက်သူဖြစ်ရပါမယ်အကျင့်စာရိတ္တလည်းကောင်းမွန်ရမှာဖြစ်ပါတယ်စာရင်းစစ်တဲ့အတွက်ကတော့တက္ကသိုလ်တစ်ခုခုကနေဘွဲ့ရဖြစ်ရမယ်အသက်20ကနေပြီးတော့35နှစ်အတွင်းဖြစ်ရမယ်စာရင်းပိုင်းကိုစိတ်ဝင်စားပြီးတော့အတီးချတီးချစွာလောက်ကိုင်းနိုင်သူများလဲရှောက်ထားနိုင်ပါတယ် မထအနေနဲ့ကတော့နဲမလာသူများကိုအစောင်းစီစဉ်ပြီးတော့มาဖြစ်ပါတယ်အတွေ့အကြုံရှိသူတွေကိုလာစာကောင်းလဲပြီးมาပါ Ferry Season ပြီးပါမြဲလာစာ Plus Furnace Plus အချိန်ပိုကြီးတွေကိုလည်းခံစားခွင့်ရှိပါတယ်ရှင်တပတ်ကတော့နားရက်တရက်ရပါမြဲ လျှောက်ထားလိုတဲ့သူတွေအနေနဲ့တပ်ပုံသုံးပုံ၊ပြည်ညာရေးချင်း၆ခန်းစာ၊အကျဉ်းဆိုင်တာကောက်မှွန်ချောင်းရေစခန်း၆ခန်းစာ၊ရေကွက်၆ခန်းစာ၊အလုတမာ၆ခန်းစာအိနောက်စုစီရင်မိတူလိုနဲ့တူ2015ခုနှစ်စက်တင်ဘာလ30ရက်နေ့နောက်ဆုံးထားပြီးတော့လာရောက်လျှောက်ထားနိုင်တာဖြစ်ပါရဲ့ရှင်။စစ်တွေရမယ့်လိပ်စာကတော့အမှတ်44ပြည်လန်းဒဂုံမြို့နယ်ဘဂိုးကလပ်မှတ်တိုင်နဲ့စိန်ကျွန်းမှတ်တိုင်ကြားမှာဖြစ်ပါရယ်။စစ်တွေရမယ့်ဖုန်းနံပါတ်ကတော့33396339 ၃၉၂၄၂၄၈၃၃၉ပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။အခုထပ်မှန်ပြီတော့လေခေါ်ယူထားတဲ့အလုံနေရာတွေကိုပြောပြပေးခြင်းမပါတယ်ရေရှင်။ခေါ်ထားတဲ့အလုံနေရာကတော့မဟာချက်နီကဖီကဖြစ်ပါတယ်ရှင်။ခေါ်ထားတာကတော့စျေးငှိုင်အကောင့်အမျိုးသားအမျိုးသမီးနှပ်ဦး၊ကေရှာဘွဲရအမျိုးသားအမျိုးသမီးနှပ်ဦး၊ Housekeeping အမျိုးသားအမျိုးသမီး၄ဦး၊အကျော်စရာတရုတ်ယုရီးယားအမျိုးသား၃ဦး၊လက်ထောက်အကျော်စရာတရုတ်ယုရီးယားအမျိုးသား၃ဦး။ စပူဆောင်ကူထားကြအမျိုးသားသုံးဦးဆိုပြီးတော့ခေါ်ယူထားတာဖြစ်ပါတယ်။စီးရင်တိုင်းတလူအပ်တဲ့အရေးချင်းတွေကတော့ငွေဝင်ငွေတက်နဲ့ပတ်သက်တဲ့စီးရင်စရာများ၊လာကြုံနှစ်ကြုံများကိုကြည့်ကြစွာရေးဆဲနိုင်ရပါမယ်။ကွန်ပျူတာကျွမ်းကျင်ပြီးတော့ဟော့တယ်နဲ့စားတောက်ဆိုင်လုပ်ငန်းအတွေ့အကြုံနှစ်နှစ်လဲရှိရမှဖြစ်ပါတယ်။ကက်ရှာအတွက်ကတော့ပွဲရဖြစ်ရမယ်၊စင်စာရတာနဲ့လူမှုဆက်ဆံရေးကောင်းမွန်ရမယ်၊ရုပ်ရည်တံပြတ်ရပါမယ်။စီးရင်စရာများကိုကွန်ပျူတာနဲ့ကျွမ်းကျင်စွာ kait တင်နိုင်ရမှာဖြစ်ပါတယ်။ haski printer ကသင်တန်းလက်မှတ်ရရှိပြီသူဖြစ်ရမယ်လုပ်ငန်းအတွေ့အကြုံအနည်းဆုံး2နှစ်ရှိရမယ်အင်္ဂလိပ်စကားအနည်းငယ်ပြောဆိုနိုင်ရပါမယ်အကျောစီရတယူယူတရအတွေ့အကြုံကတော့အဲမစာကြီးကောင်းဖို့ရမယ်အတောက်စားကျင့်ရှင်းရမယ်လုပ်ငန်းအတွေ့အကြုံအနည်းဆုံး3နှစ်ရှိရမယ်အမိန်နာခံတတ်သူလည်းဖြစ်ရပါမယ်ရှင်လက်ထောက်အကျောစီရအတွေ့အကြုံကတော့စဲမစာကြီးကောင်းဖို့ရမယ်အတောက်စားကျင့်ရှင်းရမယ်လုပ်ငန်းအတွေ့အကြုံအနည်းဆုံး3နှစ်ရှိရမယ်အမိန်နာခံတတ်သူလည်းဖြစ်ရပါမယ် စပုတ်ဆောင်ကုဒားကင်တက်ကကျဲမ合いကောင်းမရမယ်အတောက်စားကင်းရှင်းရမယ်လုံငဲ့အတွေ့အုံအနေဆုံး၃နှစ်ရှိရမှာဖြစ်ပါတယ်အမိတ်နာကန်တက်သူလည်းဖြစ်ရပါမယ်ရှင်ရှောက်သားလိုတဲ့သူတွေအနေနဲ့ကတော့ကိုရေးရဆိုရင်အချင်းတလာတွင်းရိုက်ထားတဲ့ကလာတပ်ပုံနှပုံနိုင်ငံသား CCG မိတ္တူတကောက်ချင်းမိတ္တူရဲစခန်း၆ခန်းစာရကွက်၆ခန်းစာပညာရေးချင်း၆ခန်းစာတို့နဲ့အတူ2015ခုနှစ်စက်တင်ဘာလ၁၀ရက်နေ့နောက်ဆုံးထားပြီးတော့လူကိုယ်တိုင်လာရောက်လျှောက်ထားနိုင်ပါတယ်ရှင်စက်တွေရမလေးစားကအမှတ်ရှင် ပန်းစင်တာဝါတမစီဒီလန်းနဲ့အပါကေယာလန်းကြောင့်စမ်းဆောင်မြို့နယ်ဖြစ်ပါတယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်က0975910139 097591138ပဲဖြစ်ပါတယ်ချက်ပြီးတော့ခေါ်ယူထားတဲ့အလုံအရာက Golden Diesel Trading Company Limited တပ်ဖြစ်ပါတယ်ခေါ်ယူထားတာကတော့ Marketing Manager အမျိုးသားအမျိုးသမီးတက်ဦး Marketing Supervisor အမျိုးသားအမျိုးသမီးတက်ဦး Driver အမျိုးသားတက်ဦးဖြစ်ပါတယ် marketing manager အွဲ like Howard, in ့ကရုပ်ရည်အသင့်တင့်ရှိရမယ်တက္ကသိုလ်ကတစ်ခုခုကနေပြီးတော့ဝယ်ရရှိပီသူဖြစ်ရပါမယ် computer ကျွမ်းကျင်သူဖြစ်ရမယ်လုပ်ငန်းအတွေ့အကြုံအနည်းဆုံး3နှစ်အထက်ရှိရမယ် electronics ပညာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားသူဖြစ်ရပါမယ်အသက်30နှစ်အထက်ရှိသူလည်းဖြစ်ရမှာဖြစ်ပါတယ် marketing supervisor အွဲ့ကရုပ်ရည်အသင့်တင့်ရှိရမယ်တက္ကသိုလ်တစ်ခုခုကနေပြီးတော့ဝယ်ရရှိပီသူဖြစ်ရပါမယ် computer ကျွမ်းကျင်သူဖြစ်ရမယ် လုပ်ငန်းအတွက်ကြောင့်အနည်းဆုံး3နှစ်ရှိရမယ်အီလက်ထရောနစ်ပြည်စည်များနဲ့ပတ်သက်ပြီးတော့စေဝင်စာသူဖြည့်ရပြီးတော့အသက်30နှစ်အထက်ရှိသူလည်းဖြည့်ရမှာဖြစ်ပါတယ်။ Driver တစ်ကအခြေခံပညာအထက်တန်းအဆင့်ရှိသူဖြည့်ရမယ် license တတ်တန်း နနှဲ့အထက်ရှိသူပြေးရမယ်မြူရင်းလမ်းကြောင်းကျွမ်းကျင်သူပြေးရမယ်လုပ်ငန်းအတွေ့အကြုံအနည်းဆုံး2နှစ်ရှိသူပြေးရပါမယ်အတောက်စာကင်းရှင်းသူလည်းပြေးရမှာဖြစ်ပါတယ်အသက်ကတော့45နှစ်အောက်ရှိသူပြေးရမှာပါလျှောက်ထားလိုတဲ့သူအနေနဲ့ကတော့ CV form မပုံတင်မိတ်တူအလုပ်သမားမပုံတင်မိတ်တူရဲကွထောက်ကန်းစာရေစကန်ထောက်ကန်းစာလူအပ်တဲ့စာရံများနဲ့အတူ2014ခုနှစ်စက်တင်ဘာလ15ရက်နေ့နောက်ဆုံးထားပြီးတော့လျှောက်ထားနိုင်ပါတယ်ဆက်သွယ်ရမယ့်လိပ်စာကအမှတ်155 A လမ်းချိတ်အောက်ကြီးမြနေလမ်းအလုံးမျိုးနဲ့ဆက်သွယ်ရမယ့်ဖုန်းနံပါတ်က 398 23 399899 398 215 215ပဲဖြစ်ပါတယ်။ email လိပ်စာကတော့ claki@gmail.com ဖြစ်ပါတယ်ရှင်။ ဒီကနေ့စားပါတော့မိဘပြည်သူညီကောင်မတော်များရှင်အခုကျွန်တော်တို့တင်ဆက်ပေးခဲ့တဲ့အစီအစဉ်ကတော့အလုတ်ကန်ခွဲလအစီအစဉ်ပဲဖြစ်ပါတယ်ရှင်။ဒီအစီအစဉ်ကိုတော့အပတ်စဉ်အင်္ဂါကြာပရနေ့နဲ့စနေနေ့များမှထုတ်လင်းတင်ဆက်ပေးလျက်ရှိနေတာဖြစ်ပါတယ်ရှင်။ဒီအစီအစဉ်ကတော့အလုတ်ကန်ရှာဖွေနေကြတဲ့မိဘပြည်သူများနဲ့မိမိရဲ့လုပ်ငန်းခွင်မှာအလုတ်နေရာခယူးကျင်းကြတဲ့လုပ်ငန်းရှင်များအကြမ်းမှာချိတ်ဆက်ပေးနေတဲ့အစီအစဉ်ကောင်းတစ်ခုပဲဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ဒီအစီအစဉ်ကိုပ ﺎ ဝင်ခြင်းတဲ့မိဘပြည်သူများအနေနဲ့လဲ update channel ကိုတိရှိနိုင်မှုအတွက်လိပ်စာကိုလည်းပြောပြပေးကြပါမယ်ရှင်။ update channel ရဲ့လိပ်စာက အမတ် 139A 192A မေယူအင်ရမေယူလန်းနဲ့အောက်စန်တော်လန်းတောင်ပို့တထောင်မျိုးနဲ့ရံကုန်မျိုးဖြစ်ပါတယ်။ first ကနေတစဉ်ပေးပို့ခြင်းနေဆိုလို့ရှင်တော့3.900လေးလေးကနေပို့ပို့နိုင်ပါတယ်ရှင်။ email ကနေတစဉ်ပေးပို့ခြင်းနေဆိုလို့ရှင်လေ ftdate@gmail.com ကနေပြီးတော့ပို့ပို့နိုင်ပါတယ်ရှင်။ဒါပြင်ဒီစီစဉ်မှုမကြည့်ရှုလိုက်ရတဲ့မိဘပြည်သူညီကုံမတော်များအနေနဲ့လဲ sky net tv box ဆို channel ကနေပြီးတော့ဝင်ရောက်ကြည့်ရှုနိုင်နေဆိုတဲ့အကြောင်းကိုသတင်းကောင်းပေးလိုက်ပါတယ်ရှင်။ စကယ်လေးစားအပ်ပါသောမြို့ပည်သူညီကုံမတော်များအားလုံးပဲစိတ်အီချမ်းသာခြင်းကိုယ်အီကျန်းမာခြင်းများနဲ့ပြည့်စုံပြီးတော့လောကൈခွလန်းများလဲပွင့်လန်းကြပါစေရှင်ကျေးဇူးတင်ပါတယ်